မလာပါဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ကဒီဝင်ငွေခွန်တွက်တဲ့နည်းလမ်းလေးကိုလေ့လာကြည့်ကြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဝင်ငွေခွန်ဘယ်လိုတွက်လဲဆိုရင်ကျွန်တော်တို့က expansion ကိုပဲသုံးပြီးတော့တွက်ပြီးလို့ရပါတယ်နောက်ကျွန်တော်တို့ကဒီလူတစ်ယောက်နဲ့တစ်ယောက်ကျွန်တော်တို့ရတဲ့ဒီဝင်ငွေချင်းအမောင်ချင်းမတူဘူးအဲ့ဒီမတူတဲ့အမောင်ပေါ်မှာမူတည်ပြီးတော့ကျွန်တော်ဝင်ငွေခွန်တွက်ပြီးမှာဖြစ်ပါတယ်နော်ကျွန်တော်တို့ expansion ဆိုတာကတော့ကျွန်တော်တို့ဒီရှေ့မှာလည်းကျွန်တော်ဒီသင်ခန်းစာ expansion ရဲ့အလုပ်လုပ်ပုံလေးသင်ခဲ့တယ်တွားရောက်ပြီးလေ့လာလို့ရတယ်expansion ထဲမှာကကျွန်တော်တို့ကဒီ argument သုံးခုထည့်ပြရတယ် logical တက်လုပ်ပေးတယ်ပြီးရင် value is true value is false ဆိုပြီးတော့ကျွန်တော် argument သုံးခုရှိတယ်။ဒါကကျွန်တော်တို့ကဒီဝင်ငွေခွန်တွက်မယ်အခုဒီမှာဆိုရင်ကျွန်တော်နမူနာပြထားတာကဒီလူ9ယောက်ပေါ့နော်ဒီလူ9ယောက်ရဲ့သူတို့ဒီရရှိတဲ့ဒါဝင်ငွေတွေကတယောက်နဲ့တယောက်မတူကြဘူးဒါဒေါ်လာ2သိန်းရလို့ရှိရ1သိန်းရလို့ရှိရနော်3သိန်းရှိတယ်2သိန်းခွဲရှိတယ်2သိန်း8000ရှိတယ်စသဖြင့်ပေါ့သူတို့ရဲ့ဒီလာသာစကေးနှုန်းတွေမတူကြဘူးအဲ့ဒီအပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကဒီတို့ဒီဝင်ငွေခွန်ပေးဆောင်ရမယ်အဲ့တော့ဝင်ငွေခွန်ကဘယ်လိုသတ်မှတ်ထားလဲဆိုရင်အောက်မှာဒီမှာကျွန်တော် rematch ဆိုပြီးတော့ပြထားတယ်တကယ်လို့ဒီ salary လာစာဟိုလာစာတွေကကျွန်တော်တို့ကဒီ2သိန်းထက်နော်2သိန်းထက်ကြီးတယ်ဆိုရင်ကျွန်တော်တို့ tax is 5% เนาะကျွန်တော်တို့အခွန်ဟာ9%ဆောင်ရမယ်เนาะလာစာ2သိန်းထက်ရတဲ့လူတွေအခွန်9%ဆောင်ရမယ်အဲ့လိုမှမဟုတ်ဘူးဆိုရင်တော့ 2% เนาะ2သိန်းထက်ကြီးတဲ့လူတွေက9%မကြည့်ဘူးဒါမှမဟုတ်2သိန်းပဲရတဲ့လူတွေကတော့2%ပဲဆောင်ရမယ်ဆိုတော့ဒီမှာကကြီးမှသာကျွန်တော်တို့က9%ဆောင်ပြရမယ်ဒါမှမဟုတ်2သိန်းရတဲ့လူ2သိန်းအောက်ရတဲ့လူဆိုရင်တော့ကျွန်တော်2%ဆောင်ပြရမယ်အဲ့ဒီကောင်ကိုကျွန်တော်တို့ကဒီ formula ရေးပေးထားမှာဖြစ်ပါတယ်အဲ့တော့သုံးမဲ့ formula ကကျွန်တော်တို့ if function ဖြစ်ပါတယ် is function formula ဖြစ်ပါတယ်အဲ့တော့ if function formula ဆိုတာကကျွန်တော်တို့က argument 3ခုရှိတယ်ဒါ logical တက်စစ်ပေးရမယ်နော်တကယ်လို့ဒီ salary က2သိန်းထက်ကြီးလားမကြီးဘူးလားဒါဆိုရင်ကျွန်တော်တို့စစ်ပေးမယ်နော်စစ်ပေးလိုက်တဲ့အခါမှာကျွန်တော်တို့ကသူ့ရဲ့ရာခိုင်နှုန်းနဲ့ရကျင်တာဖြစ်တဲ့အတွက်ရာခိုင်နှုန်းကိုလိုချင်ရင်ကျွန်တော်တို့ကဒီ salary ရဲ့ရာခိုင်နှုန်းကိုလိုချင်တဲ့ရာခိုင်နှုန်းနဲ့မြောက်ပေးရနော်အဲ့ကျွန်တော်တို့အရင်ဆုံး formula ကိုရေးကြည့်မယ် equal ကျွန်တော် is function ပြီးရင်ကျွန်တော် logical test လို့ပြောတဲ့အတွက်ကျွန်တော်အခုစစ်မဲ့ဒီ salary ရှိတဲ့အကွက်ဒီကျွန်တော်တို့ကဒီ Mr. ဂျုံးကိုစစ်ပေးမှာဖြစ်တဲ့အတွက် column 9b ကျွန်တော်တို့ row 4ဆိုတော့ b4 ယူလိုက်ပြီအဲ့တော့ကျွန်တော်တို့က b4 ကွက်ကိုကျွန်တော်တို့ select လုပ်လိုက်မယ်တကယ်လို့သာအဲ့ဒီငွေအမောင်းကကျွန်တော်တို့ greater than 2သိန်းနော်ကျွန်တော်တို့2သိန်းထက်ကြီးမယ်ဆိုရင် value is true ကိုဖော်ပြပေးမယ်အဲ့တော့ value တဲ့2သိန်းထက်ကြီးရဆိုရင်ကျွန်တော်တို့ကသူ့ရဲ့9%အခွန်ဆောင်မှာဖြစ်တဲ့အတွက်အဲ့ဒီ before ဆိုတဲ့ရှိတဲ့2သိန်းကွက်ရှိတဲ့ before ကိုကျွန်တော်တို့ကဘာနဲ့မြောက်ပေးမှာလဲဆိုတော့9%နဲ့မြောက်ပေးကျွန်တော်တို့အမြောက်ဆိုတာကတော့ဒီခရီးဝင်းလေးပေါ့ extra k လို့ခေါ်တယ်เนาะအဲ extra k တင်ကြတာလေးကိုနှိုးလိုက်မယ်ပြီးရင်ကျွန်တော်တို့က5%ဆိုပြီးတော့ကျွန်တော်တို့နှိပ်လိုက်မယ်ဒါဆိုရင်တကယ်လို့ဒါအခု तू ကဆက်လိုက်လို့2သိန်းထက်ကြီးရဲဆိုရင်5% နဲ့မြောက်ပြီးတော့ဖော်ပြပေးမယ်ဟောမြောက်တယ်ဆိုရင် तू ကရာခိုင်နှုန်းပဲရမယ်ဒီမှာ percentage ပါဖို့ရည်ကြီးတယ်တကယ်လို့ဒါမဟုတ်2သိန်းနဲ့2သိန်းအောင်ငင်းနေတယ်ဆိုရင်တော့ကျွန်တော်တို့ကဒီအကွက်ကိုပါနဲ့မြောက်ပြပါလေ2% နဲ့မြောက်ပြရမယ်။ဒါပြင်ကျွန်တော်ပြန်ပေးဒါကိုကျွန်တော်တို့ formula မှန်သွားပြီစစ်ပြီးဆိုရင်ကျွန်တော် enter ခေါက်ပြီး confirm လုပ်ကြည့်လို့ရတယ်။ဆိုတော့ဒီမှာပြန်ပြောမယ်။နောက်ကျွန်တော်တို့ဒီကိုက test amount ကိုလိုချင်တာเนาะဘယ်လောက်အခွန်ဘယ်လောက်ဆောင်ရမလဲဆိုတော့ amount လေးကိုသိချင်တာဖြစ်တဲ့အတွက်ကျွန်တော်တို့က9%ဆိုရင်9%နဲ့မြောက်ပြရเนาะ2%သိချင်2%နဲ့မြောက်ပြ။ဘာကြောင့်နှစ်ခုလုံးနဲ့မြောက်ပြလဲဆိုတော့ကျွန်တော်တို့က candidate တစ်ခုရှိထားတာကလာသာ2သိန်းထက်ကျော်မှသာသူက9%ဆောင်ရမယ်2သိန်းနဲ့2သိန်းအောက်ဆိုရင်2%ဆောင်မှာဖြစ်တဲ့အတွက်เนาะကျွန်တော်တို့ကတကယ်လို့အခု slide တဲ့ဟာဒီ2သိန်းတို့2သိန်းအောက်တို့ဖြစ်ရင်တော့2%နဲ့မြောက်ပြီးတော့2%ရဲ့ amount ကိုဖော်ပြပေးမယ်2သိန်းထက်ကျော်တယ်ဆိုရင်တော့9%ရဲ့ amount ဖော်ပြပေးမှာဖြစ်တယ် okay ပြီးဆိုကျွန်တော်တို့ enter ခေါ်ပြီးတော့ confirm လုပ်ကြည့်မယ် okay ဒါဆိုရင်ဒီမှာသူက4000เนาะ4000ဆိုတာကကျွန်တော်တို့က2သိန်းရဲ့2%ပဲရှိเนาะအဲ့တော့ကျွန်တော်2သိန်းရဲ့2%လို့4000ဆိုတော့ဒီအောက်ကဆိုရင်ကျွန်တော်တို့ဒါ3သိန်းပေါ့เนาะ3သိန်းဆိုရင်လည်းကျွန်တော်အမြင်ရဆိုရင်2သိန်းအောက်ရော့နေတဲ့အတွက်သူဒီ2%ပဲစောင်းပေးရเนาะဒါမျိုးပေါ့ဆိုတော့ဒီအောက်က
ရာကကျွန်တော်တို့ formula ဆွဲလိုက်မယ်အောက်ကကိုဆက်ရေးကြည့်နော်ကျွန်တော်တို့ equal is function ပြီးရင်ကျွန်တော်တို့ကို statement ဟာ greater than 2 comma ပြီးရင်ဒီ set ကိုပဲ slash နိုင်မယ်အမြောက်900ခိုင်တော့ comma ကို3သိန်းရှိတဲ့ set ကို slash မှတ်မယ်ပြီးရင်အမြောက်200ခိုင်တော့ဆိုတော့ကျွန်တော်တို့ကဒီမှာ1000ခွဲနော်အဲ့တော့1000ခွဲဆောင်ရမယ်ဆိုတော့သူကတနေရာခိုင်နှုန်းနဲ့ပေါ်ပြပေးလဲဆိုရင်ကျွန်တော်တို့ကမျက်စိနဲ့အမြင်ရဆိုရင်သူဒီဘလောက်လဲဆိုတော့2သိန်းတက်ကြီးနေတယ်2သိန်းတက်ကြီးနေတာဖြစ်တဲ့အတွက်သူဒီအခွန်900ခိုင်နှုန်းနဲ့ဆောင်ပြရနော်အဲ့တော့900ခိုင်နှုန်းဆိုဒီ3သိန်းရဲ့900ခိုင်နှုန်းဒီကျွန်တော်တို့က1000ခွဲဖြစ်ပါတယ်နော်ဆိုတော့ဒီအောက်ကဟာတွေကိုလည်းကျွန်တော်တို့က formula ကို auto ဆွဲချလိုက်လို့ရပါတယ်formula auto ဆွဲချဖို့ဆိုရင်ကျွန်တော်တို့ကဒီ formula ရေးထားတဲ့အကွက်လေးကိုကျွန်တော်တို့ဒီမောက်လေးနဲ့ထောက်လိုက်ထောက်ပြီးတော့ကျွန်တော်တို့ဒီအောက်ညာဘက်เนาะညာဘက်အောက်တောင်းလေးမှာကျွန်တော်တို့ကမောက်လေးတင်လိုက်တာနဲ့ကျွန်တော်တို့ဒီမှာအပေါင်းပုံလေးပေါ်လာတယ်အပေါင်းပုံလေးပေါ်လာတဲ့အချိန်မှာကျွန်တော်မောက်ကိုကျွန်တော် left click ကိုတစ်ချက်ဖြည့်ပြီးတော့ကျွန်တော်တို့အောက်ကိုဆွဲချလိုက်ဒါဆိုရင်ဒီ auto formula ကျွန်တော်တို့ဒါရတာပါเนาะဒီအကွက်လေးကိုထောက်ကြည့်လိုက်တာနဲ့ဒီ formula ဘာမှတူလို့ကျွန်တော်တို့ကသူဒီလိုချင်တာက C8 နေရာမှာလိုချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ share B8 ကိုတွားပြီးတော့စစ်ပြီးတာဖြစ်ပါတယ်သူနဲ့သက်ဆိုင်ရာတန်တန်အကွက်တွေကိုသူက auto တွားပြီးတော့အလုံးလုပ်ပြီးတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီဝင်ငွေကုန်ဘယ်လိုတက်ရမလဲဆိုတဲ့သူတွေเนาะဒီဝန်ထမ်းတွေအများကြီးပဲเนาะဝန်ထမ်းတွေအများကြီးရှိတာကိုသူတို့ရဲ့လာစာနှုန်းနေပေါ်မူတည်ပြီးတော့ကျွန်တော်တို့ဝင်ငွေကုန်တွေကိုဘယ်လိုတက်လို့ရလဲဝင်ငွေကုန်တွေတယောက်နဲ့တယောက်မတူဘူးအဲ့ဒီအတွက်ဒီဝင်ငွေကုန်တက်တဲ့နည်းလမ်းလေးကိုဒါဝင်မြပေးခဲ့တာဖြစ်ပါတယ်ဆိုတော့ if function ကိုသုံးခဲ့တာဖြစ်ပါတယ်အဲ့တော့ if function ကကျွန်တော်တို့ဒီအခုပြောနေတဲ့အရာလေးတွေပဲကျွန်တော်တို့ဒါအသုံးဝင်တာမဟုတ်ပါဘူးဒါအများကြီးပဲကျွန်တော်တို့ဒါနယ်ပယ်ဆုံးမှာ if function ကိုတခြားဒီ function တွေနဲ့ပေါင်းစပ်ပြီးတော့အသုံးပြုလို့ရပါတယ်เนาะဒါတော့ရိုးရိုးရှင်းရှင်း if function တခုလေးကိုသုံးပြီးတော့ကျွန်တော်ဝင်ငွေပုံတွက်ခဲ့တာဖြစ်ပါတယ်โอเคဒါဆိုရင်တော့ဒီဗီဒီယိုလေးကိုနားလည်သဘောပေါက်မယ်လို့ထင်ပါတယ်နောက်ကမှလည်းကျွန်တော်ဗီဒီယိုတစ်တင်တိုင်းသိရှိနိုင်ဖို့အတွက်ကျွန်တော်ရဲ့ဒီ FYNGC channel လေးကို subscribe လုပ်ပေးထားဖို့နဲ့ကျွန်တော်ဗီဒီယိုတစ်တင်တိုင်းသိရှိနိုင်ဖို့အတွက်ဆိုရင် notification ခေါင်းလောင်းလေးကိုလည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်